Hi baby မိသားစုတွေအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ August 15ရက်နေ့လေခင်သတင်းတွေကိုကျွန်တော်တပြပေးချင်ပါတယ်နော်ဟုတ်ကဲ့ကျွန်တော်အရင်ဆုံးပေါ့နော်တခြားသတင်းတွေမှာကြည့်ခင်ပါခစ်တစ်ကခုနကတက်လာတဲ့သတင်းလေးကိုအရင်သွားကြည့်လာအောင်နော်ကတိုက်ခိုက်မှုဖြစ်စဉ်တွေကိုတရုတ်ကစန့်ကျင်တဲ့အချက်ဟာစစ်ကောင်စီရဲ့ထုတ်ပြန်ချက်မှသာပါဝင်ပြီးတရုတ်အစိုးရသတင်းဌာနရဲ့ထုတ်ပြန်ချက်မှလုံးဝမပါဝင်ပဲစစ်တပ် lobby တွေရဲ့တရုတ်နိုင်ငံကိုအိုးမဲ့တဲ့အောက်ချနေတဲ့ပြောဆိုလှုပ်ဆောင်မှုမှန်သမျှကိုစန့်ကျင်တယ်ဆိုပြီးတော့ဒါတရုတ်ကတတိပေးသွားတယ်လို့သိရပါတယ်မြန်မာနိုင်ငံကိုရောက်ရှိခဲ့တဲ့တရုတ်နိုင်ငံသားကြီးဝင်ကြီးဝမ်ကြီးနဲ့အချက်ပတ်စစ်ကောင်းဆောင်မင်းအောင်လိုင်တို့တွေ့ဆုံမှုနဲ့ပတ်သက်ပြီးတော့တရုတ်ဆိုရသတင်းဌာနစင်ဟွာကနေအပြည့်အစုံသတင်းထုတ်ပြန်ခဲ့ရမှာရှမ်းမြောက်ကတိုက်ပွဲတွေအပေါ်တရုတ်ကစန့်ကျင်တယ်ဆိုတဲ့အချက်လုံးဝမပါဝင်ပဲချစ်ကြည်ရင်းနှီးတဲ့အိန္ဒိယနိုင်ငံအနေနဲ့တရုတ်နိုင်ငံဟာမြန်မာနိုင်ငံမှာမတိမငြိမ်ဖြစ်နေတာတွေစစ်ဖြစ်နေတာတွေမြန်မာပြည်တွင်းရေးအပေါ်ပြည်ပအင်အားစုကဝန်ရောက်ဆွတ်ဖက်တာမျိုးကိုစန့်ကျင်တဲ့အကြောင်းတွေသာဖော်ပြခဲ့တယ်သိရပါတယ်။ဒါကိုစစ်ကောင်စီရဲ့ထုတ်ပြန်ချက်မှာတော့ရှမ်းမြောက်ကတိုက်ခိုက်မှုဖြစ်စဉ်တွေကိုတရုတ်ကစန့်ကျင်တယ်ဆိုပြီးဖော်ပြခဲ့ပြီးမယ်။လက်တွေ့မှာတော့တရုတ်ကအဲ့ဒီလိုပြောဆိုခဲ့တာမျိုးလုံးဝမရှိတာကိုလည်းတရုတ်အစိုးရရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။အဲ့ဒီမှာတရုတ်အစိုးရကစစ်ကောင်စီကိုတတိပေးချက်တစ်ခုလည်းလှုပ်ဆောင်ခဲ့ပြီးအဲ့ဒါဟာလက်ရှိစစ်တပ် lobby တွေရဲ့တရုတ်မြန်မာဆက်ဆံရေးကိုသွေးကွဲအောင်လှုပ်ဆောင်နေတာတွေနဲ့တရုတ်နိုင်ငံကိုအိုးမဲ့တော့အပုတ်ချနေတဲ့ပြောဆိုလှုပ်ဆောင်မှုမှန်သမျှကိုစန့်ကျင်တယ်ဆိုပြီးတော့ပါတရုတ်နိုင်ငံကထုတ်ဖို့ပြောဆိုတတိပေးခဲ့တယ်လို့သိရပါတယ်ခင်ဗျ။ Okay ကြားရတဲ့အတိုင်းပဲเนาะသတင်းတွေကတော့ဘောမဖက်မှာတော့တော်တော်လေးပြန့်နေတာပေါ့เนาะသူတို့တွေကတော့ဒီဝန်ကြီးရပဲဟိုဒီမြောက်ပိုင်းအဖွဲ့ကိုတတိပေးတာလို့ဘာလို့လို့ပေါ့เนาะသူတို့ဘက်ကပြန့်နေတာပေါ့เนาะပြီးတော့ဒါကြောင့်သူတို့ရဲ့ဒီသတင်းဗီဒီယိုကိုเนาะအမွေရင်တိုင်းချပြပါတယ်ဘာညာဆိုသတင်းတွေလွှင့်နေတာပေါ့เนาะဒါပေမဲ့သူတို့ဗီဒီယိုထဲမှာနောက်ထပ်ကြည့်လဲဘာမှမပါပါဘူးเนาะအခုဒီမှာစစ်ကောင်စီရပဲတစ်ဖက်သက်သတင်းလွှင့်နေတာဖြစ်တယ်ပေါ့เนาะအခုအစင်ဝါမှာဆိုရင်လည်းမပါလာဘူးဆိုတဲ့အကြောင်းခစ်တင်မှာဟိုကပါလာပြီပေါ့เนาะအဲ့တော့သူတို့ဘက်မှာတော့တကယ်ပဲဒီဝင်ကြီးလာတဲ့ဟာကိုတော်တော်လေးကိုအခွင့်အရေးတွေယူပြီးတော့ပေါ့เนาะပြည်သူစိတ်ပြစ်အောင်ပေါ့เนาะအာဒီမြောက်ပိုင်းအဖွဲ့ကိုပြည်ရနာဖို့ပြောတယ်ဘာညာဆိုပြီးမှသူတို့သတင်းလျှောက်လွှင့်နေတာဖြစ်ပါတယ်เนาะအဲ့ဒီသတင်းတွေမပါဘူးအခုသူတို့ပဲသတိပေးလိုက်တဲ့သတင်းတွေပဲတွေ့ရပါတယ်เนาะအဲ့တော့သူတို့ဘက်မှာဆိုရင်လည်းဒီဝန်ကြီးလာခါနီးမှာပေါ့เนาะဒီတရုတ်စန့်ကျင်ရေးလှုပ်ဆောင်ဖို့သူတို့ကြိုးပမ်းတဲ့အရာတွေရှိတယ်ပေါ့เนาะအဲ့ဒါကိုသူတို့အချင်းချင်းမနေပြန်တားနေတဲ့အနေထားမှာဖြစ်ပါတယ်เนาะတစ်ဖက်မှာတော့ပြည်တွင်းမှာအချက်ဖက်စကောင်စီရဲ့ဗဟိုဘဏ်ကအငွေနဲ့ချင်းငွေအတိုးနှုံးတွေထပ်မံတိုးမြင့်လိုက်ပြန်တဲ့အတွက်ပြည်တွင်းစီးပွားရေးပြိုလဲမှုဟာပုံမဆိုးရမယ့်အခြေအနေဖြစ်နေပြီလို့ UMSCC ရဲ့စီးပွားရေးသမားတဦးကပြောပါတယ်။ငွေစည်းမြင့်အောင်ပါဘောနော်။လက်ရှိပြည်တွင်းမှာမြန်မာကျပ်ငွေတန်ဖိုးထိုးချနေမှုနဲ့ငွေကြေးဖောင်းပွားမှုတွေကိုရှော့ချဖို့ဆိုပြီးအချက်ဖက်စကောင်စီရဲ့ဗဟိုဘဏ်ကအငွေတွေအပေါ်အတိုးနှုံး900ခန့်နှုံးနဲ့ချင်းငွေတွေအပေါ်အတိုးနှုံး1500ခန့်နှုံးထပ်မံတိုးမြင့်လိုက်ခဲ့ဆိုပြီးစစ်ကောင်စီရဲ့ဗဟိုဘဏ်ကဩဂုတ်14ရက်နေ့ဖြစ်တဲ့မနေ့ကညပိုင်းမှာပဲကြေညာခဲ့ပါတယ်။အဲ့ဒီလိုစစ်ကောင်စီရဲ့ဗဟိုဘဏ်ကအငွေနဲ့ချင်းငွေအတိုးနှုံးတွေထပ်မံတိုးမြင့်လိုက်တဲ့အတွက်ပြည်တွင်းကစီးပွားရေးလုပ်ငန်းတွေဟာဒီထက်ပိုမိုခက်ခဲကြက်တဲလာမှာဖြစ်တဲ့အပြင်တစ်ဖက်မှာလည်းကုန်စည်နှုံးတွေပါထပ်မံမြင့်တက်မဲ့အခြေအနေရောက်သွားပြီးစစ်ကောင်စီရဲ့အခုလိုဈေးမီတိုနှိတွေနဲ့မစင်မကျင်လောက်ရက်တွေကြောင့်ငကိုကလေးကမှပြိုလဲနေတဲ့စီးပွားရေးကဏ္ဍတစ်ခုလုံးဟာဒီထက်ပိုမိုဆိုးဝါးမဲ့အခြေအနေတွေဖြစ်နေပြီလို့ UMSCCI အဖွဲ့ဝင်စီးပွားရေးသမားတဦးကပြောထားပါတယ်ခင်ဗျ။ Okay နော်ဒီထက်ဆိုးတဲ့အခြေအနေဥတည်နေတယ်ဆိုတာတွေ့ရတယ်နော်တစ်ဆက်ထဲမှာပဲအကျံဖတ်စစ်ကောင်စီရဲ့ဗဟိုဘဏ်က73စီလုံးနဲ့ရှင်းတွေကိုဒေါ်လာတန်တရာပံ့ပိုးပေးမယ်ဆိုပြီးကြေညာပေးမယ်လက်တွေ့မှာတော့ဒေါ်လာရောင်းပေးတာမျိုးမရှိတဲ့အပြင်ဈေးနှုန်းကိုတော့သူတို့သတ်မှတ်တဲ့ဈေးနဲ့မပေးတော့ဘဲဒေါ်လာစည်းကြအောင်ဗဟိုဘဏ်ကထုတ်ပြန်တဲ့သဘောတာဖြစ်နေပြီစီလုံးငန်းရှင်တွေအားလုံးဒေါ်လာမရတဲ့အတွက်စီမသွင်းနိုင်မဲ့ဖြစ်နေတယ်လို့73စီတင်သွင်းသူတွေကရန်ကုန်ခေတ်ကိုပြောပါတယ်ဩဂုတ်14ရက်နေ့ဖြစ်တဲ့မနေ့ကပဲစစ်ကောင်စီရဲ့ဗဟိုဘဏ်က73စီလုံးငန်းရှင်တွေကိုအမေရိကန်ဒေါ်လာတန်တရာထုတ်ရောင်းပေးပြီးပန်ဘိုးပေးမယ်ဆိုတာကိုသတင်းထုတ်ပြန်ခဲ့ပြီမယ်လက်တွေ့မှာစီအသင်းကိုမဲကြီးတော့ဒေါ်လာထုတ်ရောင်းပေးတာမျိုးမရှိသလိုတကယ်လို့ထုတ်ရောင်းပေးမယ်ဆိုရင်တော့သူတို့ဗဟိုဘဏ်ကတတ်မှတ်တဲ့ဒေါ်လာဈေးနဲ့မရတော့တဲ့အကြောင်းနဲ့လက်ရှိစစ်ကောင်စီဗဟိုဘဏ်ကသူတို့ဒေါ်လာသန်းတရာရောင်းပေးမယ်ဆိုပြီးသတင်းလွှင့်တာဟာဒေါ်လာဈေးတက်နေတာကိုစွဲချဖို့လွှင့်တဲ့သဘောပဲလို့သာမြင်တယ်လို့73စီတင်သွင်းရောင်းချဖြန့်ဖြူးရေးအသင်းရဲ့အဖွဲ့ဝင်စီတင်သွင်းသူတဦးကပြောထားပါတယ်တကယ်လို့စစ်ကောင်စီရဲ့ဗဟိုဘဏ်ကသူတို့ပြောတဲ့ဒေါ်လာတန်တရာကိုအမှန်တကယ်ထုတ်ရောင်းပေးမယ်ဆိုရင်တော့အဲ့ဒီပမာဏဟာမြန်မာနိုင်ငံအတွက်73စီတင်သွင်းဖို့3ဘတ်စာလောက်သာရတဲ့ပမာဏဖြစ်တဲ့အတွက်ဒေါ်လာတန်တရာ3ဘတ်စာပဲရတဲ့ဒေါ်လာငွေလဲနှုံးတွေနဲ့73စီဈေးတွေကိုလိုက်ပြီးထိန်းချုပ်နေတဲ့၍အခုလိုစီပြက်လက်ဓာတ်တွေကဖြစ်နေမှာပဲလို့စီတင်သွင်းတဲ့လုပ်ငန်းရှင်တို့ကပြောထားပါတယ်လက်ရှိမှာလဲ73စီတင်သွင်းတဲ့သူတွေဟာအမေရိကန်ဒေါ်လာကိုပြပပေါက်ဈေးအတိုင်းဝယ်ပြီးတင်သွင်းနေရတဲ့အတွက်အရှုံးပေါ်အရှုံးစင်နေကြတဲ့ကြတဲ့စစ်ကောင်စီက73စီဈေးနှုန်းတွေကိုသူတို့တတ်မှတ်တဲ့ဈေးနဲ့သာရောင်းခိုင်းနေတဲ့အတွက်စီလုံငန်းရှင်တွေဟာစီမသွင်းနိုင်တော့တဲ့အခြေအနေထိဖြစ်နေပြီလို့သိရပါတယ်
လက်ရှိမှာတော့ရန်ကုန်မန္တလေးလိုမြို့ကြီးတွေအပါအဝင်မြန်မာနိုင်ငံတော်မှာ73စီပြက်လက်မှုတွေနေ့စဉ်ဖြစ်ပွားနေပြီးတချို့စီဆိုင်တွေဆိုစီမရှိတဲ့အတွက်ပိတ်ထားရတယ်လို့စီရှိတဲ့ဆိုင်တွေမှာလည်းအကန့်အသတ်နဲ့ရောင်းတာတော့စီတန်းစီတဲ့ကားတွေဟာညအိမ်ဆောင်ရတဲ့အထိကားတန်းရှည်ကြီးတွေဖြစ်နေကြတယ်လို့လည်းပြည်သူတွေကပြောထားကြပါတယ်ခင်ဗျကျွန်တော်နောက်ထပ်ပါနော်ဒီဝန်ကြီးလာတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပါနော်စကားဆက်ဘက်ကသတင်းထုတ်လွှင့်မှုတွေဟာဘယ်လိုတွေရှိလဲဆိုတဲ့အကြောင်းကိုပါနော်ထုတ်ပြန်ထားတယ်ဒီဘိုးကြီးထမြွေတွေရဲ့စကားဝိုင်းထည့်ရစကားသံလေးတားထောက်ကြည့်အောင်နော်ဘန်စ်ရေးရဲဘော်တွေနဲ့ဒေါ်လန်ပြည်သူတို့ကတော့ခြေကိုဆက်ပြီးတော့ကိုရီးယားဟိုဂျီမန်ဂျပန်တိုင်းကိုခြေဆက်သွားဖို့ဟိုခြေဆက်ပြီးတော့ခြောက်အောင်လို့ကိုယ်အနေနဲ့မြင်တာပေါ့လေအာဟုတ်တယ်ဆရာအဓိကတော့ကျွန်တော်တို့ဆရာကြီးပြောသလိုပဲအဲကျွန်တော်ပြန်တွေးလိုက်လို့ရှိရင်ကျွန်တော်တို့ဒီလက်ရှိဒေါ်လန်ရေးဆိုတာကနိုင်ငံရေးနီးလမ်းနဲ့တွားလို့လည်းမရဘူးဘလို့နီးလမ်းမှာတွားလို့မရဘူးဘာလို့လဲစီးရင်နီးလမ်းတစ်ခုပါတာပဲဒါဆက်ကဆကိုဒါအဓိကအာဏာရှင်စနစ်ကိုချုပ်ငိမ့်စေနိုင်တာပေါ့နော်အခုလက်ရှိလေဒါကျွန်တော်တို့ဒီသတင်းတွေပြန့်နှံ့နေတယ်ပြန့်နှံ့နေတဲ့ဂျားထဲမှာဆက်ကဆလေကြောင်းတိုက်ခိုက်မှုလုပ်နေတာပဲဟုတ်တယ်မလားအဲ့တော့ငကန်းသွားငဆွေငဆွေလာမယ်ဆိုတဲ့သဘောပဲပေါ့နော်နောက်တစ်ခုကကျွန်တော်တို့ကဘာလဲဆိုတော့လက်ရှိထားလိုက်ပါတော့ဒါတွေးဆုံဆွေးနွေးမယ်ပဲထားလိုက်ပါတော့အဲ့ဒီလိုဆွေးနွေးမယ်ဆိုတဲ့အဆင့်ရောက်ခံနေအချိန်ကြီးဆိုရင်တောင်မှစကားစားပါနော်ရန်သူစကားစားကိုလင်ဘင်းကိုနင်းထားနိုင်တဲ့အနေအထားမျိုးဒီရောက်ကျွန်တော်တို့ဘက်ကလုံးဝရမှာလုံးဝကျွန်တော်တို့ပြောသလိုရလောက်တဲ့အရှင်နေဒီအဲ့ကျမှကျွန်တော်တို့လိုချင်တဲ့ကျွန်တော်တို့ဒါလက်ရှိပေါ်စစ်တပ်ကပြည်သူအောက်ကိုရောက်မှာမဟုတ်ရင်တော့သွားပြီးစစ်တပ်ကပြည်သူကိုသူ့ရဲ့အောက်ရှင်မှာပဲဖိနင်းထားအောင်မှာစစ်မနအောင်မှာပဲထားအောင်မှာပေါ့နော်အဲ့လိုအနေအထားမျိုးကျွန်တော်တွေ့ရတယ်အဲနောက်တစ်ခုကကျတော့အခုလက်ရှိကဝင်တော့မယ်အမ်ဘွားရောက်တော့မယ်အဲ့လိုအနေအထားမျိုးပေါ့နော်ကျွန်တော်အပြေးသမားတယောက်နဲ့ပြောမယ်ဆိုရင်နောက်ဆုံးပန်းဝင်ခံကြီးကြက်လို့ရှင်အမောဆိုတာဖြစ်တတ်တယ်ပေါ့နော်အမားကြီးဖြစ်တတ်တယ်ဟိုပန်းနံရောက်ခံနေလေဒီကောင်တွေကလမ်းကြောင်းတွေ၆လွဲမှာအဲနောက်တစ်ခုကကျတော့ဒီကိစ္စကလည်းဒါအဲသူတို့ကဒါတရင်အမားလွှင့်တာလည်းဖြစ်နိုင်တယ်ပေါ့နော်ဒီပုံမှာတော့ကျွန်တော်မှတ်ချက်မပြုတ်လို့ဘူးအဲဒါပေမဲ့သူကသူဘယ်လိုပဲလုပ်လို့ဒါစကားစပဲပေါ့နော်အဲတော့ဒီပုံမှာဒါကျွန်တော်တို့ဒါကာကွယ်ရေးဝန်ကြီးဥယျာဉ်ဘုံပြောသလိုပြောရမယ်ဆိုလို့ရှင်တော့လက်ရှိစစ်သားတွေရဲ့အနေအထားပေါ့နော်အဲလက်ရှိစစ်ကောင်တွေတက်တွင်းမှာရှိတဲ့စစ်ကောင်တွေတက်ရဲ့အနာဂတ်ဟာတက်တွင်းမှာရှိတဲ့တက်မှုတွေဒါတက်မှုတွေစစ်သားတွေရဲ့အသိဉာဏ်ရှိမှုမရှိမှုပေါ့မူတည်တယ်ဆိုပြီးပြောဆိုသွားတယ်အဲ့တော့ကျွန်တော်တို့လက်ရှိရလက်ကိုကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒါမျိုးသိမ်းတိုက်ပွဲတွေကဆက်တိုက်ဖြစ်နေတယ်လက်ရှိဆိုရင်စကားဆရဲ့ဒုချုပ်စိုးဝင်းကိုတိုင်ဥဆောင်တဲ့စစ်စင်လေးခုရှိတယ်နံပါတ်1မြောက်ရီကိုဒါမြောက်ရီကိုထိုးစစ်စင်နေတဲ့နိုင်ငံတော်စင်အောင်စရာစစ်ကြောင်းကြီးကလေးလကြာတဲ့အထိဒေါနာတောင်ပေါ်တက်လို့မရသေးဘူးအခုနောက်ပြန်ဆုတ်သွားတယ်လေးလာတွင်နော်မှန်တယ်ဒါကစိုးဝင်းဥဆောင်တဲ့စစ်ကြောင်းတစ်ခုဒုတိယတစ်ခုကကြတော့ဘာရှုโอเคအားလုံးကြားတဲ့အတိုင်းပါနော်သူတို့တိုင်ပင်ဆွေးနွေးတဲ့အတိုင်းပဲတကယ်ပဲပေါ့နော်တခုသတင်းတူသတင်းမှတွေလည်းရမ်းများနေတယ်ပေါ့နော်အဲ့တော့တေချာတာရောတော့နော်မင်းအောင်လိုင်ရောရိုးရိုးလေးတော့သူတို့ကညှိနှိုင်းမှာတော့မဟုတ်ဘူးပေါ့နော်သူ့လေဘင်းကိုတက်နှင်းထားတဲ့အချိန်ကြမှာပဲကောင်းကောင်းညှိနှိုင်းလို့ရမယ်အနေထားဖြစ်ပါတယ်နော်ဟုတ်ပြီနောက်ထပ်ပေါ့နော်မင်းရဒီကြော်ဆိုးရဲ့ဗီဒီယိုလည်းတစ်ချက်ကြည့်ရအောင်နော်သူဘာပြောထားလဲဆိုတာဘာပါလဲဆိုတော့ဒီတရုတ်နိုင်ငံရဲ့ဝင်ကြီးရဲ့မြန်မာနိုင်ငံခီးစင်မှာနေပဲအသီးသီးနဲ့နှစ်ဦးနှစ်ဖက်ပေါ့အပြန်လန်အကျိုးရှိသောပုံအောင်ဆောင်မှုတွေလေးလေးနက်နက်ဆောင်ဖို့နိုင်ငံပြည်သူတို့ရင်းနှီးသောချစ်ချင်မှုခိုင်မြဲစေရန်၎င်းရည်မှန်းချက်တူညီသောအနာဂတ်နှင့်အတူတရုတ်မြန်မာလူမှုအသိုင်းအဝိုင်းကိုတည်ဆောက်မှုကိုတိုးတက်ဖို့ရည်ရွယ်တယ်ပေါ့ဗျာဒီလိုမျိုးတွေဟိုဖြစ်တာပေါ့အဲ့တော့ဘယ်လိုပဲဖြစ်နေပါစေဗျာတရုတ်နေနဲ့ကျွန်တော်လက်တွေ့ပြဖို့လိုတာပေါ့လက်ရှိမှာကျွန်တော်တို့နိုင်ငံသားတွေအားလုံးကတရုတ်မုံဒီစိတ်ကရှိတယ်ကျွန်တော်တို့မှလည်းတရုတ်မုံဒီစိတ်ရှိတယ်ဒါကကျွန်တော်တို့ရဲ့ဒါစိတ်ထဲမှာရှိပါတယ်ဆိုတော့တရုတ်ကမြန်မာနိုင်ငံပေါ်မှာများစွာကုန်သွေးစေလို့ဆုတ်လုံးအားကြီးတယ်တရုတ်မြန်မာနယ်စပ်မှာဒီတရုတ်အစိုးရရဲ့ကြောတောင်းနောက်ကပြုပြီးတော့တိုင်းရင်းသားလူမျိုးစုကောင်းဆောင်သူကိုယ်တိုင်ပဲမွေးခဲ့တာပဲအဲ့တော့ KIA တရုတ်မြန်မာနယ်စပ်မှာနေတယ်ရှင်းရှင်းလေး KIA ကခင်ဗျအိန္ဒိယကမွေးတယ်ဆိုရင်အိန္ဒိယမြန်မာနယ်စပ်မှာပဲနေပါဗျဒီ KIA ကလည်းတရုတ်မြန်မာနယ်စပ်ပေါ့ဗျနယ်စပ်စည်းလေးပေါ်မှာနေတာတရုတ်မြန်မာနယ်စပ်မှာနေတယ်အဲ့တော့တစ်ဖက်မှာကျွန်တော်တို့ဒီတရုတ်ရဲ့မွေးစားသားတွေဖြစ်တဲ့ UWSA ရဲ့မဟာမိတ်အဖွဲ့တွေဝါတော့ကိုကန်တို့ဗျစသဖြင့်ပေါ့အဲ့အဖွဲ့တွေအားလုံးကလည်းတရုတ်မြန်မာနယ်စပ်မှာပဲပြေကျော်ရခိုင်လက်ကဘွယ်အေးပေါ့ဗျအေးဆိုတာလဲကျွန်တော်တို့ဒီ KIA ကနေမွေးထုတ်ပေးလိုက်ခဲ့တာအားလုံးကတော့ကျွန်တော်တို့ဒီ UWSA ရဲ့ဥဆောင်မှုအောက်မှာပဲသူတို့လက်ပတ်နေတဲ့အဖွဲ့တွေပဲအဲ့တော့ဒီနေရာမှာကျွန်တော်ခေါင်းဝိုင်ဖခင်ကြတော့ UWSA ပဲ UWSA ကလက်ရှိမှာအခင်းချင်းမှာသူအလုံးစုံပါဝင်ပတ်သက်တယ်ပြီးတော့ဒီပေါ်မှာနောက်ကနေပံ့ပိုးပေးတာကတရုတ်အစိုးရကပံ့ပိုးပေးတယ်တနည်းအားဖြင့်မြန်မာနိုင်ငံမှာဂျားကန်စစ်ဖန်တီးနေတာကတရုတ်အစိုးရဖြစ်တယ်အဲ့တော့တရုတ်ကတော့မြန်မာနိုင်ငံကောင်းကျိုးနိုင်ငံသူနိုင်ငံသားရဲ့ကောင်းကျိုးလို့မြည်တုပ်ပြန်ဆိုစီကံမှုဒီကောင်းကျိုးတွေကကျွန်တော်တို့နိုင်ငံမှာပတိအောင်မှမခံစားအောင်မြန်မာနိုင်ငံကြီးလည်းမခံစားရဘူးကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေဘာမှမခံစားအောင်လက်ရှိကျွန်တော်တရုတ်လက်နက်တွေကြောင့်ကျွန်တော်တို့မြန်မာနိုင်ငံမှာဒါရှမ်းပြည်နယ်မြောက်ပိုင်းမှာများစွာနိုင်ငံတော်ရဲ့တကယ်ကျွန်တော်တို့နိုင်ငံတော်ပိုင်းနိုင်ငံတော်အဆောက်အဦတွေများစွာပျက်စီးခဲ့ရတယ်ပြည်သူလူထုရဲ့ပိုင်ဆိုင်မှုတွေများစွာကျွန်တော်ပျက်စီးခဲ့ရတယ်
ပြည်သူလူထုအသက်ပေါင်းများစွာပျက်စီးခဲ့ရဒီရာတွေအားလုံးတေအိုဆိုးရပဲတေအိုဆိုးရပြီးရင်ကျွန်တော်တို့ဒီဘက်ကဒီမန္တလေးတိုင်းမန္တလေးတိုင်းမှာလည်းကျွန်တော်တိုက်ပွဲတွေကြောင်းတေအိုဆိုးရရဲ့ကြောတော့နောက်ခံနဲ့ကျွန်တော်တို့များစွာပြည်သူလူထုများစွာပျက်စီးခဲ့ရတယ်နိုင်ငံတော်အခြေခံအဆောက်အအုံများစွာပျက်စီးခဲ့ရအဲ့တော့ဒီအရာတွေအားလုံးကကျွန်တော်တေအိုဆိုးရပဲအဲ့တော့တေအိုကြီးပါဆက်လုပ်မလဲပေါ့ကျွန်တော်ကြည့်ရအောင်နောက်ဆုံးပြခင်ဗျားကလည်းလက်ရှိဒီဘင်္ဂလားဒေ့ရှ်မှာနိုင်ငံအခင်းချင်းအပြောင်းလဲမှုတွေကြောင်းတေအိုလိုလားအဆွေကပြုတ်ကျသွားပြီရှေ့အာဆီနာအဆွေကပြုတ်ကျသွားပြီပြန်ကျွန်တော်တို့အမေရိကန်လိုလားတဲ့အစိုးရတက်လာမယ်တက်လာပြီးတော့ကျွန်တော်စိတ်မာတင်ကျွန်းမှာစိတ်မာတင်ကျွန်းမှာဒီအမေရိကန်ကလေးတက်အခြေဆိုင်စကန်ချလိုက်ပြီဆိုရင်တရုတ်အစိုးရရဲ့ဟလာကျွန်တော်တို့ဒီဘင်္ဂလားဒေ့ပင်လယ်ကိုထွက်ပေါက်ပေါ့အဲဒီထွက်ပေါက်ကိုကောင်းကောင်းချိန်ချောက်လို့ရပြီဒီနေ့ကပဲကြောက်ဖြူရင်းနဲ့စိတ်ကန်စီမှာကောင်းကောင်းချိန်ချောက်လို့ရပြီအဲ့တော့တရုတ်အစိုးရအနေနဲ့ကျွန်တော်တို့ဘာလန်းယူမလဲပေါ့လက်ရှိပြခင်ဗျာရှင်းရှင်းလေးတရုတ်အစိုးရကလက်ရှိဒီမြောက်ပိုင်းမှာရှိနေတဲ့လက်နက်ကင်ဖွဲ့တွေလက်ရှိမှာကျွန်တော်တို့ဒါ YouTube SA ပေါ့ဟုတ်ကဲ့နောက်ဆုံးမှာတော့ဘောမမောင်ကြီးရပါတော့ဒီဒီမတရားစစ်သားစုဆောင်ခံရပြီးမှပါတော့စစ်တင်တဲ့ခဏလေးပေးပြီးတော့ဒီရှေ့လမ်းမပို့ပါဘူးဆိုတော့ဘလောက်ပဲပြောပြပါတော့သူတို့ရခိုင်ကိုပို့ထားတယ်ရခိုင်မှာပို့ပြီးမှကြဆုံသွားတယ်ဆိုတော့ဘောမပြောင်းရင်ကိုယ်တိုင်ဝန်ခံထားတယ်ပြီးလို့ဒီချက်လောက်ကြည့်လာအောင်နော်ဒီမင်းတနေရမှာရောက်လာတဲ့ခြားတိတ်တွေနော်မက်ဆစ်တက်ကောင်နေအကုန်လုံးဟိုမောင်တော်တို့ပေါ့ရောက်ခံတာအကုန်လုံးကြားတယ်သူကြားကုန်ပြီနော်ကဲနောက်ထပ်ဒီအရှေ့လမ်းမှာရောက်နေခံထားတော့တော်တော်များကြားကုန်ပြီဟုတ်လားရုပ်ရည်တနတ်တန်ကြားလို့ဟိုဘောလက်နဲ့ကြီးတန်မှန်တနတ်တန်မှန်မသိရတဲ့ကောင်နေအဲ့ကောင်တွေများတယ်အသူတို့ကိုပြန်ပြီးတော့ကာကွယ်ပေးနေရတယ်တော့ကတပြို့တမျိုးဖြစ်တယ်အဲ့တော့ကြောင့်မလို့ရှေးတန်းဖို့ဖိတ်ဆိုနေနည်းနည်းပပပေါ့နော်ဟိုတက်ရဲခိုက်ရဲတူတော့ပို့အခုအချိန်လေးကဘာတွေဖြစ်နေဆိုတော့အခုမောင်တော်အချိန်နေခင်ဗျားတို့မကြခင်ဦးမင်းအောင်လိုင်းတောက်ရက်ကွဲမဲ့အချိန်နေတခုရှိတယ်နော်မောင်တော်အချိန်နေပြောလိုက်ပြီနော်ကျွန်တော်တို့ PPCC ကင်တွေပါအခုနိုင်ငံတကာမြန်မာနိုင်ငံရဲ့နေရာဒေသတော်တော်များများမှာစစ်ကဖြစ်နေတဲ့အတွက်ကြောင့်မလို့လေချောင်းပစ်ကူကတော့အိုက်ဘက်ချန်နေပေးနေမယ်အခုမောင်တော်မှာစစ်ကူပစ်ကူမရဘူးဆိုတဲ့ပုံစံမျိုးရှိတယ်ပစ်ကူမရတော့ဘာတွေဖြစ်ကုန်လဲဟိုမှာအခုဆိုရင်မောင်တော်မျိုးတဲ့အထီကိုအေးအေးတပုံတွေကနော်အေးစစ်သေးကြလို့တပုံတွေကအခုဆိုရင်မောင်တော်မျိုးတဲ့အဲကိုရောက်နေပြီဒီကာကင်းစခန်းတွေကိုလည်းတိုက်နေပြီပို့စုပတ်သက်တိုက်နေပစ်ကူရတော့မရဘူးမောင်နီရွာမှာလည်းအပြည့်ပဲတို့ကျွန်တော်ကြားသိရတယ်เนาะဘာလေချောင်းပြစ်ကူမှာလည်းမလာဘူးမလာတဲ့အတွက်ကြောင့်မို့လို့အခုမောင်တော်ကတိတ်မကြခင်အချိန်တွေမှာတပုံလက်အောက်ကိုရောက်သွားနိုင်တယ်เนาะအဲ့တော့ဘာလို့ရမလဲဆိုလို့ရှိရင်မောင်တော်ကိုတေချာဂရုစိုက်ပေးပါနိုင်ငံရဲ့နေရာအနှံ့ပြားမှာပြစ်နေရတာကိုကျွန်တော်တို့သိတယ်ဒါမဲ့လည်းဟိုအချိုးမပြေတဲ့ဟိုဘယ်လိုခေါ်မလဲစစ်ဘုစစ်နေတူအောင်တိုက်ခွတော့မမေ့နဲ့နောက်ဆုံးရင်စုတ်မစုတ်ရင်စစ်ဘုစစ်နေတူအောင်တိုက်မတိုက်ပဲနဲ့တော်ပြီးတော့ကိုတွေကအဲကွန်ခန်းထဲမှာကိုတွေကဘယ်လိုခေါ်မလဲဆိုတော့အဲဘယ်လိုခေါ်မလဲစစ်ဗိမ့်မှန်ကြီးမှာတခါလဲနိုင်ငံတကာနဲ့တွဲဆုံပြီးတော့နော်ဟိုပြုံဖြီးဖြီးနဲ့ကောက်ရိုက်နေပြီမယ်မြေပြင်တပ်မတော်သားတွေမှာဘဝပြက်ပြီးတော့တခါလဲမိသားစုများဟာနေ့တူကယောက်ျားရဲ့မိလေးနော်ယောက်ျားသုံးနေတဲ့ online မိလေးစိမ့်လာမှာဆိုတော့အများအန်းထိုင်ကြည့်ပြီးတော့ဟိုကျွေးနေရတဲ့အခြေအနေမျိုးတွေရှိတယ်โอเคဒါတော့ဘုံမပြောင်းပြပြီလို့ဖြစ်ပါတယ်เนาะအဲ့တော့သူတို့ဘက်ကဘလို့ပဲပြောပြောဘလို့ပဲနိုင်နေပြောပြောပေါ့เนาะအခုချိန်မှာတကယ်အချိန်နေမှာတော့ဘုံမပြောင်းပြီးနိုင်မှုပြောရတဲ့အတိုင်းပေါ့เนาะတသားတစ်တီဆိုရင်လဲပေါ့เนาะမကြဆုံးသင့်ပဲနဲ့ကြဆုံးနေရတယ်ပေါ့เนาะတိုက်ရိုက်ခိုက်ရိုက်ကောင်းတဲ့တကယ်အေးလို့တက်မတော်နဲ့ပေါ့เนาะဒါမျိုးတက်သားတဲ့နဲ့တော့တိုက်ခိုင်းတာတော့ဒါသူတို့ဘက်ကတော်တော်လေးကိုရုပ်ပြက်စိတ်ပြက်ဖြစ်လွန်ပါတယ်เนาะအခုဆိုလဲတွေ့ရတိုင်းပဲတက်မတော်သားတွေရဲ့ဘဝဆိုရင်သူတို့ရဲ့ယောက်ျားမီးစိမ့်မလားဆိုတော့မျှော်နေရတဲ့ဘဝဆိုတဲ့အကြောင်းကိုပြောထားတယ်ပြောင်းပြီးပြီလို့ပဲဖြစ်ပါတယ်เนาะဟုတ်ကဲ့အစားဆုံးကြည့်ပြတာ2ပဲကျေးဇူးတင်ပါတယ်နေ့လည်ခင်းပြီးတော့ဒီလောက်ပဲဖြစ်ပါတယ်เนาะညပိုင်းကျမှကျွန်တော်နောက်ထပ်ပြီလို့ဒီပုံလေးပြန်ပြီးတော့တွေ့ကြမယ်เนาะ